ဒီကောင်လေးကတိတော်မှာသူ့ရဲ့လုံဝိုင်းကြီးမားတဲ့တင်ပါဝေကြောင့်နာမည်ကြီးလာခဲ့ပါတယ်။ဒီတင်ပါဝေကိုလောက်ခပြီးတော့ပြေးတာကျိုးဝိုင်းထဲမှာတင်ပါနဲ့မျက်နှာကိုပစ်တိုက်တဲ့သူ့ရဲ့ဗီဒီယိုတွေကလူဝေမြင်ဖို့ကြမယ်ထင်ပါတယ်။လူဝေကသူ့ရဲ့တင်ပါကိုကြည့်လို့မဝကြပါဘူး။တချို့ကတော့သူ့ရဲ့တင်ပါကိုဓာတ်ပုံရိုက်မယူပဲနဲ့မနေနိုင်လောက်အောင်ဖြစ်နေကြပြီးသူ့ရဲ့တ
ဆိုတာကတော့တခါမှကိုမရှင်းပြခဲ့ဘူးပေါ့အွန်လိုင်းကလူတွေကတော့သူ့ရဲ့တင်ပါဟာတဘဝကြတဲ့အကြောင်းနဲ့နိုင်ပေါင်းများစွာအာကစားလှုပ်ထားတဲ့ရလဒ်တွေဖြစ်တယ်လို့ယုံကြည်နေကြပါတယ်ဒါပေမဲ့တန်ပေါင်းများစွာသောလူတွေကလည်းသူ့တင်ပါတွေကအတူတွေလို့ဆိုကြပါတယ်ဖရန်ကီဘလန်ကတိတော့ကျဲပွင့်ဖြစ်လာဖို့အတွက်ဘယ်တော့မှစိတ်ကူးမရှိခဲ့ပါဘူးဒါပေမဲ့ဘောင်းဘီချက်ချက်နဲ့ပြေးနေခဲ့တဲ့ဗီဒီယိုကြောင့်သူကအင်တာနက်မှာလူတွေရဲ့စိတ်ဝင်စားမှုကိုရရှိခဲ့ပါတယ်ဒါပေမဲ့ဖရန်ကီဟာကြီးမားတဲ့အဖူအထစ်တင်ပါဝေရှိတဲ့ကောင်းလေးထက်အများကြီးပိုပါရီသူကရေးစရာကောင်းတဲ့ဗီဒီယိုတွေကိုကွန်ပျူတာနဲ့ပြုတ်ပြင်မှုပြုတ်လုတတ်တာကြောင့်အစိမ်းရောင်စကရင်လူတားလို့လည်းနာမည်ကြီးပါရီဖရန်ကီကရံပွဲဗီဒီယိုတွေဘလုံးပွဲကြည့်တာနဲ့မော်တော်ဆိုင်ကယ်စီးပြတဲ့ပုတ်တွေကိုတင်ခဲ့ပါရီသူကအတော်ကလေးကိုရေးစရာကောင်းနေတာကြောင့်နေ့အနေငယ်အတွင်းမှာပဲဆိုရှယ်မီဒီယာအပေါ်မှာ follower တန်းနေရှိပြီးကြီးစုတဲ့သူတွေရရှိခဲ့ပါရီဒါပေမဲ့ဖရန်ကီကဗီဒီယိုနည်းနည်းပဲတင်တာဖြစ်ပြီးတော့တခြား influencer တွေလိုမျိုးနေ့တိုင်းတင်လို့မရှိပါဘူးဖရန်ကီကတပတ်ကိုဗီဒီယိုနှစ်ခုသုံးခုလောက်ပဲတင်လို့ရှိပါတယ်သူ့ရဲ့ဗီဒီယိုပေါက်သွားရတဲ့ lower share ကဘာကြီးများလဲသူ့ရဲ့ကြီးမားတဲ့တင်ပါးတွေကြောင့်လားအမှန်အတိုင်းပြောရမယ်ဆိုတော့သူ့စီမှာကြီးမားတဲ့တင်ပါးမရှိပါဘူးသူ့ရဲ့ TikTok account ကို follow လုပ်ထားမယ်ဆိုတော့ပုံမှန်တင်ပါးနဲ့သူ့ရဲ့ဗီဒီယို account ကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့တင်ပါးကြီးမပါတဲ့ဗီဒီယိုတွေကတော့မှကြည့်ရှုတဲ့လူတွေကတန်းနဲ့ရှိပြီးရရှိခဲ့ပါတယ်ဒီလိုမျိုးရစီဖို့အတွက်သူကဘာဘီကိုလှုပ်ဆောင်ခဲ့တာလဲဖရန်ကီကပြောပုံအရဆိုတော့သူဟာအလောင်းအစားတစ်ခုအနေနဲ့ TikTok ကိုစသုံးခဲ့တာဖြစ်ပါတယ် TikTok application ကပေါ်ပေါ်ပဲဖြစ်နေတဲ့အကြောင်းနဲ့နာမည်ကြီးအောင်လုပ်ရတာကလွယ်ကူလွန်းတဲ့အကြောင်းတငယ်ချင်းတွေကိုတက်တည်ပြရှင်တာဖြစ်ပါတယ်ဗီဒီယို6ပုတ်ပဲတင်ခဲ့ပြီးတော့သူ့ရဲ့တီထွင်နိုင်စွမ်းကိုအသုံးပြုပြီးတင်ပါအတူကြီးနဲ့ပြေးဖို့စိတ်ကူးရရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့ဖရန်ကီရဲ့တင်ပတ်ဟာတဘဝမကြပါဘူး။တကယ်ကိုစေးကြည့်တဲ့တင်အတုကိုဝတ်ထားတာဖြစ်ပါရင်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။